ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အနီမေကနေပြန်နေကြည့်စုလိုက်ပါတယ်ကျွန်တော်ရဲ့နှစ်ဆက်ပြီးမဲ့အနီမေကတော့ကြည့်စုကိုင်ဆန်စီစဉ်တူရဲ့အပီဆိုဒ်3ပဲဖြစ်ပါတယ်ခူရိုင်ဖန်ခံလိုက်ရတာကိုခဲသူကသူ့ရဲ့အမှားလို့ပြောနေခဲ့ပြီးဂိုဂျိုကတော့မင်းရဲ့အမှားမဟုတ်ဘူးလို့ပြန်ပြောလိုက်တယ်ဂိုဂျိုလည်းဂျန်သူကခူရိုင်နဲ့ရဲကိုကိုအလဲထက်လုပ်ခိုင်းတော့မှဒါမှမ
ထိသူမကိုမနှုတ်ဆက်ရသေးဘူးလေဂိုကျိုလည်းတွေ့ဝေသွားပြီးပြန်ပြီးဆွဲတဲ့သူကဆက်သွယ်လာလိမ့်မယ်အဲ့ဒီအချိန်ကျရင်နင်းကိုအဲ့ဒီနေရာကိုခေါ်သွားဖို့ကအလုပ်ရှုပ်မှာအဲ့ဒါကြောင့်ထားခဲ့ရလိမ့်မယ်အဲ့ဒါဆိုလဲရတယ်လေโอเคနောက်မှအိမ်ပြန်ချင်တဲ့ဆိုရင်တော့မရဘူးเนาะနောက်တစ်ခါမှတော့โอกินาวาကမ်းခြေမှာကမင်းကြောထားနေတဲ့ဂိုကျိုတို့ကိုမြင်တွေ့ရမှာပဲဖြစ်တယ်ကျမကိုကျဲအဖွဲကဖန်းခေါ်တာခံရလို့ရှက်မိပါတယ်အဲ့လိုလည်းမဟုတ်ပါဘူးကျွန်တော်ကြောက်လဲပါတယ်ငါဖန်းခံခဲ့ရတယ်လေဂိုချိုတို့ကလာခဲ့တာပေါ့ဒါနဲ့ဒီကိုလင်းရင်နဲ့လာတာဘာမှဖြစ်ခဲ့ဘူးလားဂိုချိုကမျက်လုံးကောင်းတော့လင်းရင်မစင်းခင်မှာအကုန်လုံးကိုလိုက်စစ်ဆေးတယ်လေအပြင်မှာလည်းငါရဲ့ချင်းစားအကောင်ကဆောင်းရှောက်ပေးနေတာပေါ့အဲ့ဒါထက်ဘာလို့ Okinawa ကိုလူလဲပုတ်ကျွချက်ခဲ့လဲဆိုတာပဲအချိန်စင်းကိုကြည့်နေပြီးငါတို့ကိုလာတိုက်ခိုက်ကြမယ်ဆိုရင်ရောအေးစေးပါဒီမှာငါတို့ပဲရှိတာမှမဟုတ်တာလေစိတ်မနာနာမီကတော့ဒီဟာကငါတို့လို့ဖက်စီယာနဲ့လောက်ရမဲ့မစ်ရှင်မဟုတ်ဘူးဟိုင်ဘာရာလဲကျွန်တော်အစွမ်းကိုခဲတုတ်ကိုပြချင်နေပြီဗျာစော်လန်းလေးကိုခဲရမှာဆိုတော့ရှက်ကြိုးစားရမယ်ဘုံတိုင်းဝင်လာလို့လေစိတ်ပိတ်သွားရင်ငါတို့ကြိုးစားထားတာတွေကလစ်သွားမှာဂူချိုကတော့ရှက်ကမြင်းနေပြီဂူချိုလေ့ရအောင်ဟမ်အချိန်ပြည့်ပြီလားဟာစိတ်မကောင်းဖြစ်သွားတာကိုမြင်လိုက်ပြီဗန်နက်ပြန်ချက်မှပြန်ရအောင်ကွာရာသီဥတုလည်းကောင်းတယ်ဒီမှာကတိုကျိုထက်စားရင်ချိန်စားအသုံးပြုသူကနည်းတယ်လေကွာစုံဝေထုတ်ထားတာကလည်းအချိန်ပြည့်သွားပြီလေဂူချိုမင်းအနားမြူရသေးဘူးလေတောင်းကိုမပြန်သေးဘူးဆိုတာသိကြလားကိစ္စမရှိပါဘူးကွာမင်းလည်းရှိနေတာပဲကိုနာနာမီသူတို့ကနောက်နေ့မှပြန်လာမယ်တဲ့ဟမ်ဂိုချိုတို့လည်းရီကိုရဲ့နောက်ဆုံးအချိန်တွေကိုပျော်အောင်ထားပေးရတဲ့အချိန်ကုန်ဆုံးစေခဲ့တယ်နောက်နေ့မှာတော့ဂျူဂျစ်ဆူចောင်းကိုရောက်လာကြပြီဂျူဂျစ်ဆူចောင်းရဲ့အကာအကွယ်ထဲမှာရှိနေပြီမို့လို့အန်နေအကင်းပြီဂိုချိုမင်းလည်းအရန်ချူစားခဲ့တယ်နေလိုက်တော့ဆောက်ကလေးတွေနဲ့ထပ်မတွေ့ချင်တော့ဘူးလို့ပြောနေချင်းဓာတ်ထုတ်ခံလိုက်ရတယ်မဖြစ်နိုင်ဘူးចောင်းထဲမှာလေငါတို့အရှင်ကတွေ့ဘူးတယ်မလားဟုတ်မှာပေါ့ငါကတော့နံပါတ်ရီမှတ်ရတာမကြိုက်ဘူးတစ်ချိန်လုံးကပေါ့ဂိုချိုမျိုးနွယ်ထဲမှာစစ်အိုင်းနဲ့မွေးလာတဲ့ကလေးကိုမြင်ခဲ့ဘူးတယ်အဲ့နေ့ကငါလူတယောက်ရဲ့နောက်မှာရှက်နေတာကိုပထမဆုံးချိန်လူမိသွားခဲ့ဘူးတယ်အဲ့ဒါကြောင့်လဲငါသူ့ကိုပေးပျော်လိုက်တာပေါ့ဂိုချိုပြန်တိုက်တာကိုရှောင်လိုက်ပြီးမှမိသွားခဲ့တယ်ဂိုချိုဘာမှမဖြစ်ဘူးအဓိကစိတ်ပိုင်းတွေကိုမထိသွားဘူးနောက်ပြီးဓာတ်ကိုချိန်စားဆွမ်းမထိအောင်လုပ်ထားလို့သူ့ဓာတ်တော်ထုတ်လို့မရသွားခဲ့ဘူးလေငါအဆင်ပြေတယ်ရီကိုကအဓိကပဲမင်းတို့တွေတန်ကန်စီကိုသွားကြတော့တတိထားနော်သွားရအောင်တူချီလဲအကောင်ကိုပိုင်းလိုက်တယ်ခုနကငါကိုထိုးခဲ့တဲ့ဓာတ်နဲ့မတူတော့ဘူးအဲ့ဒီချိန်စာကောင်ကဘယ်ကရောက်လာတာလဲမသိတာတွေများနေပြီကွာစော်လေးကမရှိတော့ဘူးပဲခုနကမင်းကိုနိုင်နေပြီထင်နေတာဓာတ်ကတုံးနေပြီထင်တယ်စုကြေးထုတ်ထားတဲ့အချိန်ကကုန်သွားပြီလေစောက်ကျူးရဲ့အဲ့ဒါကိုငါဖြုတ်ခိုင်းထားတာလေမင်းလို့စောက်ချောကြီးကိုကင်တွေးရတဲ့အခါမှာမင်းကိုနိုင်တယ်လို့ထင်အောင်ကျင်းထည့်ထားတာလေစတာဖွဲကလူတွေအိုကီနာဝါကိုသွားတော့ငါးထောင်ချီလိုက်သေးတယ်သူတို့တည်သွားလို့စိတ်မကောင်းပေမဲ့အချိန်တတ်မှတ်ချက်မရှိရင်မင်းရဲ့အစွမ်းကိုထုတ်တော့မှမဟုတ်ဘူးလေကွာအဲ့လိုလားကွာရှောင်လိုက်တယ်မြန်လိုက်တာသူ့မကကျင်းစာအစွမ်းမရှိတာတောင်မှသူကကြမ်းနေပါလားတင်ယိုဂျီဘကနောသူကြည့်လဲကိုရောင်ဖြောက်ရင်းနဲ့ထိုးဖို့လို့တော့ကိုချိုကတားလိုက်လို့လွန့်သွားခဲ့တယ်ငါနီးပညာကိုဘယ်သူမှခံမှန်းလို့မရဘူးအဲ့လောက်လေးနဲ့တက်မလာနဲ့ကွာတောက်ချလိုက်မယ်ဟာတူချီမရှိတော့လို့အံ့ဩနေကဂိုချိုကိုခံမှန်းလို့မရအောင်လုပ်လိုက်တယ်သူမှကျင်းစာအစမ်းမရှိလို့ခံမှန်းလို့မရဘူးသူကအယမ်းမြန်နေတော့သူ့ရဲ့ကျင်းစာကောင်ကိုပဲအာယုံခံလိုက်မယ်ဂိုချိုလည်းသူ့ရဲ့နီးပညာကိုတုံးလိုက်တယ်စကီဂျွန်တင်ဖြစ်ရက်最大ဟောပဝင်းချင်းကိုတော့ရှင်းလိုက်ပြီသူငါကို surprise လုပ်လို့မရတော့ဘူးအဲ့ဒီမှာချင်းစားကောင်းနေအများကြီးထွက်လာကဂိုချုကိုဝိုင်းထားလိုက်တယ်အခုသူပဲမှလဲငါမသိတော့ဘူးငါရဲ့စွမ်းကိုထပ်တုံးလိုက်မယ်နေအောင်ရီကိုစီကိုဂိုချုကိုတပ်ပို့လုပ်တယ်ဒီကောင်အာယုံခံနိုင်စွမ်းကငါလက်နဲ့မဲနေတာတောင်မှသိတယ်ဟာဒါပေမဲ့ဒီအထူးစင်ချင်းစားသားမှာအစွမ်းကြီးအများကြီးရှိတယ်ဂိုချုရဲ့အနန္တကိုဖောက်ပြီးထိုးလိုက်ကပိုင်းလိုက်ရင်းနဲ့အဆုံးတက်လိုက်တယ်ဒီဓာတ်ကအထူးစင်ချိန်စာပစ္စည်းကောင်းကင်လှမ်းပြောင်းပြန်ပဲအရာရဲ့အစွမ်းကဘယ်နည်းပညာကိုမဆိုထိုးပေါက်နိုင်တာပဲကြည့်ရတာငါရဲ့အချိန်ခါကြီးပြင်ရတော့မှာပဲ SKBG ကတော့လစ်သွားပြီပဲဖြစ်တယ်တဖက်မှာတော့ဂဲတူတို့လည်းဒက်လီကာကနေထွက်လာပြီရီကိုကျမဒီထိပဲလိုက်တော့မယ်နော်ဖက်လိုက်ပြီခိုရိုင်းအရန်ချစ်တယ်ကျမလည်းအရန်ချစ်ပါတယ်နှစ်ယောက်သားအလွမ်းတက်နေတာကိုဂဲတူကကြည့်နေခဲ့တယ်ကဲတန်ကန်ရဲ့နယ်မြေကိုရောက်ပြီဒါကနိုင်ငံအခြေခံအုပ်မြစ်ပဲကျဲတင်းညံ့ရဲ့အဓိကခန်းမဆောင်ပဲအဲ့ဒီအကိုဆင်းပြီးတကားကိုဖြတ်လိုက်ပြီးရင်တပင်ရဲ့အမျက်စီကိုဆက်သွား
ထိုးကောက်ွယ်ထဲမှာမင်းရောက်နေလိမ့်မယ်သူကျဲဆူရဲ့အမြင်ဆုံးအတားအဆီးပဲအဲ့ဒီထဲကိုဖိတ်ကော့ထားတဲ့လူတွေပဲဝင်လို့ရတယ်ပေါင်းစည်းမှုမပြီးမချင်းတန်ကန်ကမင်းကိုကောက်ွယ်ပေးလိမ့်မယ်ဒါမှမဟုတ်ရင်လေခိုရိုင်းနဲ့အင်ပြန်ချင်လို့လည်းရတယ်နော်ဟမ်ငါတို့ဆရာကဒီမစ်ရှင်အကြောင်းကိုပြောတော့ဖြည့်ဆည်းချင်းလို့ပြောသွားတယ်အဲ့ဒါကအမှားဖြစ်နိုင်တယ်လို့ငါတို့ကိုသတိပေး
ေးငါအားလုံးနဲ့အတူတူနေချင်သေးတယ်၆သွားချင်သေးတယ်ကဲတူလည်းပြုံးနေပြီရီကိုအိမ်ပြန်ရအောင်အွန်းတေးပြီဟာရီကိုကဲအလုပ်ပြီးပြီမင်းလည်းလွတ်လပ်သွားပြီပေါ့မင်းတီကိုဘလို့ရောက်လာတာလဲဟာမင်းဘာပြောချင်နေတာလဲမင်းထင်နေတဲ့အတိုင်းပဲလေဂိုးချိုကိုနောက်ဘွားပို့ပေးလိုက်ပြီကဲတူလည်းသူ့ရဲ့ချင်းစာအစွမ်းကိုတုံးလိုက်ကတိုက်ခိုက်ဖို့ပြန်လိုက်တယ်ဆိုကအဆုံးနှစ်ချက်ရှိပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်